ကျွန်တော်တို့လည်းကျွန်တော်တို့ကိုယ်တိုင်လည်းမျှော်လင့်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းဗီဒီယိုကနေပြီးတော့မင်းသားတွေဖြစ်လာကြတယ်၊ဒါရိုက်တာတွေဖြစ်လာကြတယ်ပေါ့နော်။ဆိုတော့ပြီးတော့ဗီဒီယိုဆိုတာအစ်စ်တွေအတွက်တကယ်ကိုဟိုဘယ်လိုခေါ်မလဲအခွင့်အရေးရှိတဲ့နေရာပေါ့နော်။အခုကရုပ်ရှင်တွေရိုက်ကြတယ်။ရုပ်ရှင်ရိုက်လို့ရှိရင်တောင်းတအောင်အစ်စ်ဆိုမတုံးချင်ကြတော့ဘူးပေါ့နော်။ဟိုတကယ်စီနီယာအိုက်တင်လုံနိုင်တဲ့လူတွေပဲတုံးကြရများတယ်။ဇလန်ဒွဲလေးတွေပေါ်လာတဲ့အချိန်မှာအစ်စ်တွေအတွက်နည်းနည်းလေးအသက်ရှူချောင်လာတယ်ပေါ့နော်။ရုပ်ရှင်ဒီနေတဲ့ဝင်လာဖို့အတွက်အလေကားတစ်ခုလေးဖြစ်လာပါ။အခုဗီဒီယိုကထပ်ပြီးတော့အချိန်တွေပြန်ကောင်းလာမယ်ဆိုလို့ရှိရင်အစ်စ်တွေအတွက်ကနေရာလေးလည်းရလာမယ်။ကျွန်တော်တို့လောကသားတွေလည်းအလုပ်တွေပို့ပြီးတော့လှုပ်လာနိုင်တယ်။ပြီးတော့ရုပ်ရှင်ရုံမရှိတဲ့နေရာလူတွေလည်းဒီကျွန်တော်တို့အမှုပညာနဲ့အဆက်အသွယ်မပြတ်တော့ဘူးပေါ့နော်အဲ့လိုမျိုးလေးတွေဖြစ်လာတော့ကျွန်တော်ကတော့အရန်ပြန်ဖြစ်စီကျင်တာဟုတ်အဓိကကတော့လေအကယ်ဒမီဆိုတာထက်ကျွန်တော်ထင်ပါတယ်ကျွန်တော်တို့အခုရိုက်နေကြတဲ့လူတွေအကုန်လုံးကအကယ်ဒမီဆိုတာထက်လေအလုပ်တစ်ခုလုပ်နေကြတယ်လို့ကျွန်တော်များအကယ်ဒမီကြီးကိုမျှော်လင့်ပြီးရိုက်ကြတဲ့သူရဲ့လို့တော့မရှိပါဘူးဟိုကျွန်တော်အနေနဲ့ပြောတာနော်တချို့တွေကျတော့လေဒါအကယ်ဒမီရမှဖြစ်မယ်ဆိုပြီးစူးစမ်းပြီးရိုက်နေလူတွေလည်းရှိကျင်လည်းရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့အကယ်ဒမီဆိုတာထက်အလုပ်တစ်ခုကိုအားလုံးပုံဖော်ကြတယ်ပရိသတ်အတွက်ကျွန်တော်တို့ဘာလို့ပေးနိုင်မလဲဆိုပြီးတော့စဉ်းစားပြီးတော့လုပ်ခဲ့ကြရတယ်လို့ပဲကျွန်တော်ကယူဆပါဟုတ်တချွမ်းသားလေးတဲ့လူတွေကပေးတဲ့စူးတစ်ခုပဲတန်ဖိုးထားအောင်ပါဘယ်လိုပဲဖြစ်ဖြစ်စူးတစ်ခုကိုရလိုက်ပြီဆိုတော့ဒါအစုစည်းဒါကျွန်တော်တို့တန်ဖိုးထားရမယ်အစုပါအဲစာနေစင်းဆရာကြီးဆိုတာကျွန်တော်တို့ငငယ်တဲကလေးစားအားကြခဲ့ရတဲ့ဆရာကြီးလည်းပါပါတယ်ဆိုတော့သူတို့ကအလိုတသက်မမှတ်လေးနဲ့ပေးတဲ့စုဆိုတော့ဒါကျွန်တော်တို့တံမိုးထားအောင်ပါပေါ့သူတို့ပေးတဲ့စုမှမဟုတ်ပါဘူးပရိသတ်ကိုယ်တိုင်ကဟာဒီကားလေးမှာတော့ဒီလူကဒီစုနဲ့ထိုက်တန်နေဆိုပြီးတော့ပြောတဲ့စကားတွေရတယ်ကျွန်တော်တို့အားဖြစ်ပါတယ်ဟုတ်အဓိကကတော့ကမာသမတ်နဲ့တရားမျှတပြီးတော့တကယ်တော်တဲ့လူတွေပရိသတ်တကယ်ကိုနှစ်သက်တဲ့တကယ်ပြောဆောင်ကောင်းတဲ့လူတွေပဲရစီချင်ပါတယ်ဟုတ်အခုလောလောဆယ်ဒီဟာပြီးရင်ကျွန်တော်ရှေ့ရိုက်နေကျန်တာမျိုးဖြစ်အောင်မပြီးသေးဘူးဗျမပြီးသေးတော့ကျွန်တော်တို့ရက်နေဆိုတော့ဒီကောင်ရိုက်မယ်ရင်ဝင်ရှင်းနဲ့ရိုက်မယ်ရိုက်ပြီးလို့ရှိရင်ကျွန်တော်အကျန်တာမျိုးဖြစ်လက်ကျန်ပြန်ရိုက်ရမယ်အဲ့ဒါပြီးလို့ရှိရင်ဇလန်တွေတစ်ခုပေါ့မင်းသမီး12ယောက်နဲ့တလောကတင်လိုက်တဲ့ဇလန်တွေအဲ့ဒါရိုက်ရမယ်အဲ့ပြီးလို့ရှိရင်ကျွန်တော်ဟို MCS ကနေပြီးတော့ကျွန်တော်ထပ်ဇလန်တွေတစ်ခုရှိအခုလောဆယ်တော့ဇလန်တွေ3ခုရှိဟုတ်ကားကြီးကကျွန်တော်ရိုက်ဖို့စီစဉ်ထားတာကျွန်တော်တေးဥဆောင်နေတဲ့တကားရှိတယ်ဒါရိုက်တာနေတဲ့တကားရှိဟုတ်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်တွေအားပေးနေလို့လည်းတာညီဆိုရက်တည်လို့ရတာပါဆိုတော့ကျွန်တော်မှားတာရှိရင်ကျွန်တော်ညံ့တာရှိရင်ဝေဖန်မှာအဆုံးမှာပါအချမ်းပေးပါလို့ပြောချင်ပါဗျဟုတ်